ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လေးကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာတော့ Hamster ခွန်ဘော့ကိုစော့ရင်မိအောင်မလားဘလို့စော့ရမလဲဆိုတာကိုပြောပြပေးမှာပါဟုတ်ကဲ့ပါဒီလ26ရက်ကျရင်လေငွေထုံနီးတင်ပေးအောင်မှာဖြစ်တဲ့အပြင် Hamster အခုမှစလုပ်မဲ့သူတွေအတွက်အထောက်အကူဖြစ်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်ကဲဒါဆိုရင်တော့ပထမအဦးဆုံး Telegram အကောင့်ရှိရပါမယ် Hamster အကောင့်မဖွင့်ရသေးရင်လေဖွင့်ပြီးပြောပြပါမယ်Telegram နဲ့ဝင်ပြီးတော့ search မှာ hamster combo လို့ရိုက်ရှာလိုက်ပါအပေါ်ဆုံးက blue map လေးနဲ့တွေ့ရပါလိမ့်မယ်အဲ့ထဲဝင်ပြီးတော့ play ဒါမှမဟုတ် step ကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ Telegram website page ကိုရောက်ပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ကိုပထမဆုံး daily reward တွေပေးပါလိမ့်မယ်အဲ့ဒါကိုယူလိုက်ပါ tab mining ပုံစံဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကနှိပ်ပေးရပါမယ်ပထမဆုံးတော့ကျွန်တော်တို့တွေတစ်ချက်နဲ့ရင် coin တစ်ခုပဲတိုးလာပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ကို reward ပေးတဲ့အတွက်တစ်ချက်နဲ့ရင်၄ coin ရပါမယ်။အောက်ဘက်နားလေးက energy ဖြစ်ပြီးတော့2500အထိရှိပါတယ်။အဆိုလိုတာကတော့ကျွန်တော်တို့2500အထိနှိပ်လို့ရတယ်ဆိုတဲ့သဘောပါ။နှိပ်တဲ့အခါကျရင် auto click ကသုံးလို့ရပါတယ်။ဒါမှမဟုတ်လက်နှစ်ချောင်းနဲ့နှိပ်တာအကောင်းဆုံးပါ။ညာဘက်နားကတော့ boost ဖြစ်ပါတယ်။သူ့ကိုနှိပ်လိုက်ရင်ကျွန်တော်တို့က dust ကိုလည်းပဲမြင့်လို့ရပါတယ်။မာဒီဘယ်တက်ကိုနှိပ်ပြီးတော့ coin 3ပြီးဝယ်လိုက်တာနဲ့တက်ဝမ်းတိုးပြီးတော့ငါးဖြစ်သွားပါလိမ့်မယ်။အဲ့လိုပုံစံမျိုးနဲ့ boost လုပ်လို့ရပါတယ်။နောက်ပြီးတော့ကျွန်တော်တို့ energy ရဲ့တန်ဖိုးကိုလည်းမြင့်လို့ရပါတယ်။သူတက်မှတ်ထားတဲ့ coin ကိုသုံးမယ်ဆိုရင်တော့ energy က900တိုးလာပါလိမ့်မယ်။အဲကျွန်တော်တို့မှာ2500ကနေ3000အထိတိုးလာပါပြီ။အဲဒီ3000ကိုမကုန်မကျနှိပ်လို့ရပါတယ်။ကျွန်တော်ကတော့ auto click ကိုမသုံးဘဲနဲ့လက်နှစ်ချောင်းသုံးပြီးတော့နှိပ်ပြပါမယ်။ auto click ကသုံးရင်ဘန်းတက်တဲ့အတွက်သူများတွေကိုထုတ်နေတဲ့အချိန်ကိုကအဘန်းခံရပြီးတော့ဒီတိုင်းကြည့်နေရတတ်ပါတယ်။ဟုတ်ကဲ့ပါအခုဆိုရင်တော့ energy ကုန်သွားတဲ့အတွက်ကျွန်တော်တို့ဆက်နေလို့မရတော့ပါဘူးစိတ်မပူပါနဲ့ hamster ကတော့တနေ့ကို full energy 6ခါအသုံးပြုခွင့်ရှိပါတယ် boost ကိုနှိပ်ရင်အပေါ်ဆုံးမှာမြင်နေရတဲ့အရာတွေပါအဲ့ဒါကိုနှိပ်ပြီးသုံးလိုက်တာနဲ့ကျွန်တော်တို့ဒီ energy ပြည့်ပြီးတော့ပြန်နှိပ်လို့ရပါပြီဟုတ်ကဲ့ပါအခုတင်ဆက်ပေးသွားတာကတော့ hamster combo ကိုဘယ်လိုဆော့ရမလဲဆိုတာပါကျွန်တော်တို့ channel လေးကို subscribe လုပ်ထားပြီးတော့ဒီ video လေးကိုလည်းတငယ်ချင်းတွေစီကို share ပေးတဲ့ပရိသတ်ကြီးလေးHamster ကနေငွေတွေအများကြီးရပါစေလို့အဆုတောင်းရင်းနဲ့ပဲအစီအစဉ်လေးကိုရှင်းနာပြပါစေခင်ဗျာ။